SBS A World of Difference. Kwa dogna ta phokhel the kaine thudogna wada SBS kinyo klotare takle ya ne me sha phaw takle yik pa phla ne thu kaine mi we cancer bwa satano ba kwa seme ta kwa de lo ogi ne lo bwa o phe Australia ko bu a dia ga sapli lo mu ko de ni awet thik do ne ba cancer ta sa la mit ta sa ta kha lo awet thik pri yo do ma ne lo ဘာသာတနာကေတတမီလဘာသိကလောပလီဒိုနေတမနေတဆိုင်နေမေဝဒတာကွာတလောဖဲပွာကူးဆာယဘလာဆာလခင်ဆတဆာခေါပလလအမေနမေမတာတကလည်းတော့နဟဲနေဖဲလေခုန်နော်လူခိမီယာဖောင်ဒေးရှင်းအတကေလောသောပါဝဒတာပညဘခာတကွာဆမေတာကေကိုသီတဖာယခိနေလောနဆုကမောတကွာလနတောမောပူနေနဘာသကတော့တတတတကောတခဲအဒုကတလမေနိုတော့ခင်ဆတဆာအခဲနေဆုကမောတော့နကောမူလတဲ့တေကိုတခွေတရသေးတဲ့ဖာနေပါတစ်စစ်ကိုတော့တမဘလူဖူဒီခိခွာရခတမစ်ထဲလတဆိုင်အနောက်ဆာဒဝဲပါဘခါတော့နိုအိုဟင်းနေအထူးထီမတမင်းနိုအိုဆုဖဲလေသေးတဲ့ဖာနေလို့တာသေးတဲ့ဖိုင်နေမေဝတ်တလအကဲထော့အစာတော့လင်းနက်လင်းဒယ်နေလို့အဝဲစာထော့အိုတဆုပါဖဲလအဝဲမာတမဖဲကတိကတော်ကေဝတ်တဟုသိညာတာကတက်လို့အလော့ဖဲအဲလစ်ပရင်စ်အခါနေလို့အသောခါနေအဝဲကပူဖလိုတော်ဝီနေဖဲတာစာဟီအကတပလလောဖဲအဒလိပပလာတော်ဝဒါတမေတတ်တော်လက်အမီသူကင်ဆာတာစာပေါနေလို့ went straight into surgery and then woke up to ယင်းလောဆူတကူကွယ်စာပူတဘလခေါ်တော်သူယင်းနောထော်ရစာနေယစ်စင်ညာပါလေယူအိုတော်သူကင်ဆာတာစာတော်အဝဲစီကွယ်နလောထူထော်နေဝဒါယေကဝါယေကမောတော်ယေကပူညာတခါတစင်နေလို့လင်းနက်အမိုးစစ်ကဘဝဒါကင်ဆာတာစာဒီသူအနာတကေတာသိညာကိုစစ်ခီတလုတ်ကြီးအခုမပူဖလက်အစာစမှုတနေလမနေလို့မိမဲလင်းနက်နေအဝဲအုံမလို့တဲ့တိတိဝဒနာတကေတာတာတာအတုကတဲတိတဖာကလာနေမြေဝဒါအဝဲဘာတာဆိုင်အခုဘတ်ထူဖာကွေစာတော့အဟိဖိုခေါ်ဖိုအတိဒကိုတိတဖာမိလအဝဲဘာအုံဘူးတော့ကစီကစောတာဆော့ထွဲမှာဆော်ဖဲအက်ဒလေခုန်နေလို့လသအတတူဘတပ်ပလီတတာသစ်ဖိုင်အမညာနေအဝဲလေတတ်မှာတသိလပါဟုဘကွာဆမစကိုကလုစီတကောတာခေသစ်ဖာအမနေလို့ in terms of being an aboriginal person and I'd work ဒေယာနေယမီဝဒါပါထူလီဖို့ aboriginal တကယမတေတတ်မှာဖဲတဆာဟိပူယမတေတတ်မှာဖဲကတိကတော်တတ်မှာကွာတဆာလောတေဖာယိုဒပီအက်ဒီအခုတာသစ်ဖာရတတ်မှာဒီလည်းနေယသိညာလို့ယီဘခောဖိုဟဲဟာယိုတနေ့မှာယတီတကိုသစ်ဖာဟဲဟာယိုတနေ့မှာဘာသာတနာကေတတူပါလဘခါတော့တရီလိုမလိုနေဩဝဒါမကတိတရဖာတို့တေဖာထောပေါ်နေတရလဘခါကတိကသောကနေပကွာရက်လေမောင်စေးနာတကေမိမေစာကေဝေါ်နောသာတတူပါတေတဖာနေနကဘကွာရက်လေလနနောကစားတော်ဝင်လို့ဒတိပစိညာဆိုတအီမြေဝဲဖာတို့တခါလအဘခါနတောဆုခလင်းနော်ကတိတရဖာတို့တော့သရသရမှုကွာဝါစားတေဖာမိဘွာလအတမအာမဟောအဝဲစေအတဆော့ထွဲမဆအမညာနေယေဆုကမောအလောအလပကပမဆုထောမာအားထောတတဝမြညာနေလောဘီလ်စတာဖ်ရက်စကီမြေဝပွားခုတင်ညာတာအခုတို့ပဲလူခိမီယာဖောင်ဒေးရှင်းတကနေလောအဝက်စီလလင်းနက်အတလက်ခေါ်ဖလို့ဤအတကေမီတာလအညွန့်နုမှာသာတခါနေလောလူခိမီယာဖောင်ဒေးရှင်းတူထောရာလောဝဒါဒါအဆောတိတဖာလောဝက်စစ်မာနေော်ပဲအဝက်စစ်တက်လောဟူထဖို့တာဂက်တက်ကလိုဘူတော့ထိပဝဒါလပွားအရှိုလျာအကတစီကလနွေးကနေဘာယောဝဲတာဂက်လဘခအဝက်စစ်အဆုဖဲလေအဝက်စစ်စနီအဝက်စစ်မှုခွာကေဝအဝက်စစ်သွိတိကေဝအတောဖလာအဝက်စစ်ကလုစစ်တဟဲနုမေတမင်ကလုလအဝက်စစ်ကတူအဖဲဟိဘူးတာသစ်ဖိုင်နေမေလအဘဒိုဘာတီအဝက်စစ်ဖဲလဝက်စစ်ဘကင်ဆာတော့မာနီတကူဆရာဘလာခနဲလို့ဒီရှေယာ plus the 20,000 Australians will be diagnosed တနည်းရေပွားအော်စထရေးလျဘုထော်လခိကလာခခကဒိုနီဘဝဲသူကင်ဆာတဆာနေလို့တာလပတိညာစစ်ကောအော်တခနေမိဝဲပွားအော်စထရေးလျဘုခုကထောကအစာသမှုကဘဟာကိုပြီးလက်သူကင်ဆာတဆာခုနေလို့တာလဘလကစင်ညာတာဂိအမိအတော်တော်ခုစင်ညာအော်လအဆိုကလင်းမိတလရေတို့မှာတခနေလို့အစကားကတတပလီတတိတပိုက်ဤနေအိုဖလာဝဒလတာခုတီတင်ညာအော်ဂေကင်းနေလို့လူကေမီယာဖောင်ဒေးရှင်းမှာကတော်ဝဒအတာဟိုတီတင်ညာဤလပွာလောအဆုဖဲခိုခိုဟုတ်ဘောဘူးပွာထူလီဖိုသေးတပါပွာသူလောအဆုပွာတဘောသေးတပါတော့ LGBTQIA+ အနော်တကဆစီမီကြီးပခုဖဲပွာလအဘကွာဆမေတာထရတီတဒိုဒိုမမလက်ကစီညာဘအဝဲစီအိုတော့ကင်ဆာတဆာကြီးဘဆဘကတော်မီတမီပွာလအဘကွာဆမေတာထရတီတဒိုဒိုမမလက်ကနေပါတကူဆာယဘလာလောအိုသေးတပါတော့တိုက်ထွက်ခွာထွက်တဆော့ထွက်မဆော့ဝသေးတပါနေလို့ There's a big divide that
is affecting many different communities. Talo pa uwa da, pa do, la abati pwa to wo, la lo solo ta ama thir pa ne lo. Da ba khata ine ta ge thir pa uwa da ska ko kha ba ta thi, kami kho plo ta ga tuk lo do, ta ge ta glo, la ba lo sa do lula se la ta wo ta thir pa. Me ta me ba ta kho, ta thi nyana po do, ta do ni ba ta ge ta glo la, a ba lo sa do o we se ba thir pa ne lo. Wa Australia la hi pu ga tu ta glo, a ni lo e gli glo thir pa. Me do ni ba ta ge ta glo la we se no ga sa da we glo.မေသိညာနာပဝဒကင်ဆာဝေကလို့ဒီတပါအကင်းနိအဝဲစိတ်ဖိညာမာနိဝဒတဆော့ထွဲမဆော်တော့တိုက်ရွှဲခွားထွဲလအဝဲစိတ်ဥတော်တဆိုင်ဘတ်ဆဘတ်တော်လအကလိတကပါနေလို့အခုလောက်ပါတဝခဲလောကိုမေတိညာနာပစုခလိသနုအကေပါနိတာဂေလဘခငကနေပါတကူဆာရပလာတော့တသိညာနာပတဆာတဥသလအဘအတော်မေဝဲတဝိတယုခဒဒုံနိလောဘာသတနာကေတကွာတလုံးနိမေစိကောဝဒတာဂေကောလမာတာတခါနိလောဖက်တနီရဲ့အသောခါနေဆုခလေးဘွားဘောင်းပါတာခုခီ great kerny တဲဘဝဒ SBS လက်ဘခဆုခလေးသနူဘူးတကွတလောပုံမှုတိဖာဥဝဒအာမအေနေလော they are simply not believed that they are pegathik သောဆုခလေးတောသားနော်နော်ကဲထော်တဲ့အဝသိတခါခါနေတတနာဝသိပါဖဲဝသိမီတဲဖလာထော်တဆာလကတိတရာဖာဒိုဥဒောတကောဥလကတိတရာခူတီနေဝဲအဝသိတဆူတဆာခာတဆောကမောလအဝသိဘာသာခိဩဒါထေကတိမေတမီအဝသိသူဝတကတူလအမလမေဒီဆိုတဆောကမောကမဝသိလပွာလအနိညဟောညမေတမီပွာလသုကဆာကောဒတလကွီခနလအရှုလကောပွာထူလီဖိုတပါစေကောဘကွာဆမေတကွာတလနလဖဲခိကတော်စီခွေးနိခအဝသိဘိုထောလတဝခခလူစီခွေးဖော်နွိမလာကရခခလေခောပလဘတကွာတလအဝသိဒါပုကွိစကကိုနေအတော့ဘူးနော်ဂိနော့ဒွိုင်ဟဲအားထော်ရာခိဆာနေလောပွာထူလီဖို့အဘော်ရီဂျင်နယ်တော့ Torres Strait Islander နော်ဂိနေဘတ်ကင်ဆာအိုအာတော့ပွာအိုမလော်တဲတေးတေးတဖာအနော်ဂိအိုစကာတော့မနေလောလင်နက်လင်ဒါစီဝဒါလောဝတ်တလည်းခေါပလို့ရေဖို့ခုပွာထူလီဖို့ပွာစားတေးတဖာကိုဆုခလစ်တနူဤအတော့ဥကတဲ့ကတော့အသာလလပပွေဒီပါ I can thoroughly understand ဘာမနီဝါကညောစီဘဘာသာဟိခါကွေတလေတော့တက်ဖလာအတားဆာပါလေနိယသိညာနာဘောပလတကူဆာယဘာတိဖာထူရေးစာရေးတို့မှာဟိုယာနာကေရဲ့အဲ့တို့ကေဆူဟိတဲ့သီကွေဒီနေလို့တာအီကောတို့မှာနဘာအိုတော့တပါသာကလမှုစုနာတကေဒီယမေပကထူလီဖို့အော်ရီဂျင်နယ်တကအသူယစီညာပါလေတာမူလာလေပကအိုမူဘာကောနေဥစခမှာမေလဖဲခုခုဟကဝမီတမီခုခုဟကဝဖဲပကထူလီဖို့ဝါစာတဲ့ဖာအိုလို့နေကတိတရာဖာတို့လအနေပါတာတို့လကေလကရဘလာတဆာယကောနေတူအာအဘခုန်နေလို့Bill Stavrisky siwe tadi so yi tirpa ne meta lo ba yo do do mu ne lo di so ka bwa share target caller tapwe so tu so to oba yi go kegni leukemia foundation sa thawe target lo atho takane lo nagaba o mu lo de de lo cancer ta sa go di so asu de do sin thaw sa lo no ophe le ne he phe le de go bill siwa da awase et do ta to sa ma sa tirpa do khu thi te nya target tag lo director gle de tirpa လကပါတာပညုပ်ပဲပွားနော်ကင်းတော့အစစ်တပိုင်လို့နော် The Leukemia Foundation's Fair Go campaign Leukemia Foundation Fair Go တာဂလူဤပါဝတာပညုလအကပွားရှေတာဂကိုလတဘကွာဆမေအစစ်တပတော်ဟိနော်လတာဂတာကလိုတာဆော့ထွက်မဆော်တော့တိုက်ရိုက်ထွက်ပွားထွေလအမေတက်မှာလတီလပွားအော်ရှိုလျာခဲလကိုတော့တာဂတာကလိုလအကွာဆမေသူခင်ဆတ်တာစာကသေးကုန်နော် Fair Go campaign ဤကဟိနော်လစိကောတာဂတာကလိုလက်စုခေပွားစေပွားဘဆေနော်တေဘါကိုဒီတော့ဝဲစိကဆော့ထွက်မဆော်ပွားစားတော့အဟိဖို့ခေါ်ပေါ်တဲ့ဘက်စီကွာဆမေကင်ဆာတာဆိုင်ခေါ်နေလို့တာဂိဘတာကောလအီဆမ်အယ်ကလေအလန်လီဒေဘိုရာခရော့ကတော်အလက်စ်အနီဖန်တစ်ဒေါ် SBS ကညော့ကလိုဒါရိုက်တာကလေးရာရှဖောင်ကလိုတီပါဖလာထော်နေလို့မင်းစားထော်သူထော်တောက်မှုပဲအော်ရှူရကောကွာခုတင်ညာထော်တာဂိတာကလိုလကမဆင်နာဖဲ SBS.com.au/current update